Paya yirana daya yirana tanga yirana mipa seya tamadu a. Yodhi miyano laso mo yue shikho puza pumyo man shio kadojaya do. Puza wanda panama sirana. Tadabhinya viriya doja. Mimiro alochiya taunda ado ma o madhi amyen nido nibhandu laga. Dukha khati kinyin ya pshito nibhandu laga. Tathau ngāyā gilitādu ī chokyā nyayā tenyā pshito nibhāntu lakā. Mimidu āthau se pshito vipatana nyandhi. Limyā swāme nyandhu jesu pyuye nibhāntu miyamau pyunhāi jādi pshise. Mūgau tāvaka anuewe yogi durozien paunu kumya. Mūla nabhya saumbho lingāgo nīnyā pya pya yosu uzo jābāzo kumya. Mūla nabhya isa nabhu tegu tenwa nīmā senpā tegu nyāni tōmā esa nīyā mūrās vītō māni kāna tōmā. เจซุรออสงคงดออนันตะเนี่ยปิสงดอมุดอชินดอเมพะยาอาปะนายุจุละสงโมยิชิโกอุไกปิพะยาตะดอจีอสิผิดตวาดอมุดอเจซุรอชินเอกมหาบันดิตะมุกุสยารอพะยาจีอิเจซุรอคงดอญันดอรุโกอเมถาวระอุไถมาทาปิสยารอพะยาจีมาปิริกะตงบงโกมุยนาวฉอกฉาอเนตาทุบปิ ခန္ဓာဉာဏ်ရောက်သဘောပေါက်ပါစေခြင်းငါဖရာအဘောကြဆုံးမဟောကြားတော်မူတဲ့ဥပါနိတယအတိုင်းကျေးဇူးရှင်မဟာကမ္မထာနာစရိယဆရာတော်ဥတ္တမနာဤနိပေညွန်ကြဆိုဆုံးမထားသည့်အတိုင်းဦးဇင်းတို့လ ీల ထာသလောက်ကြိုးစားထာသလောက်ဉာဏ်ရောက်သလောက်ကိုသူတော်ကောင်းအပေါင်းတို့အားကျေးဇူးပြုသွားပါမယ်ငါသည်မောချတိယမိအချိန်ပိုင်းသာလိုတော်သည်အသေးမောချတိယမိအချိန်ပိုင်းသာလိုတော်သည် ငါသည်မောချတိယမိအချိန်ပိုင်းသာလိုတော်သည်အတိမဥကင်ညာဥအားကြိုးစားအားထုတ်ပါတော်မီယနေ့သာသနာတော်နှစ်2562ခု Goza Degri Thang Dung Yaa Shisei Bhi Ni Dizang Mung La Gwen Ni Nathang Sashi Kune Dizima Kune Ye Tau Jaa Ni Jezu Ra Shin Ega Mahabandita Mughun Siyaro Piyaji Yi Diyar Tha Na Manalita Indi Da Ji Nyang U Myo Akwato Mughun Vipata Na လုပ်ငန်းစဉ်နှင့်တရားတော်ပြန်ပွားရေးအဖွဲ့အစည်းအမှတ်90ငပြစ်တော်မဂုတ်ဝိပဿနာမဂ္ဂင်ဓမ္မရိပ်သားကြီးအတွင်၌တရားပွဲတော်ဖြစ်မြောက်ရေးကျိုးတော်ဆောင်လူကြီးမင်းများမှជីမှုကျင်းပပြုလုပ်အပ်တော်မဂုတ်ဝိပဿနာရှေ့ရက်တရားစကံပွဲကြီးဤ၄ရက်မြောက်လာတော်နေ့နနက်ပိုင်းပဋိစ္စသမုပ္ပါတင်န္တရားစူလာသောတာပန်ဉာဏ်လေးကိုအမေးဖြေပြုကြရင်း မြတ်စွာဘုရားဤသာသနာတော်ကိုပူဇော်ကြအောင်ဆိုအာလုံခန္ဓာဖြစ်စဉ်လို့ခေါ်တဲ့ဆက်ဝိုင်းဒေသနာတော်ကြီးအာယုံပြုပေးကြပါအောင်ဝိဇ္ဇာဆိုတာဘာမသိတဲ့တရားပါလေအဲ့ဒီသစ္စာမသိတဲ့ဝိဇ္ဇာရှိရင်ဘာတွေအာထုတ်မှာပါလေပြုပြင်မှုသင်္ခါရအာထုတ်သည်ပြုပြင်မှုသင်္ခါရဘာကြောင့်အာထုတ်ပါလေ
ဟုတ်ပြီတစ္ဆာမတိတဲ့ဝိဇာရှိရင်ပြုပြင်မှုသင်္ခါရအထုတ်တဲ့ကြောင်းကျိုးဆက်ပါဝိဇာပစ္စယာသင်္ခါရသင်္ခါရအထုတ်ရင်ဘာ၏အကျိုးပေးမှာပါလေခန္ဓာ၅ပါးယုံနံတရားအကျိုးပေးသည်ခန္ဓာ၅ပါးယုံနံတရားကြီးသည်ဘယ်တွေ့ကြောင့်အကျိုးပေးရတာပါလေပြုပြင်မှုသင်္ခါရအထုတ်လို့ပြုပြင်မှုသင်္ခါရကလည်းဘာကြောင့်အထုတ်ပါလဲဟုတ်ပြီတစ္ဆာမသိတဲ့ဝိဇ္ဇာဆိုတာကဟောဒီခန္ဓာ၅ပါးယုံနံတရားကြီးကဘာတစ္ဆာမသိခဲ့တာကအဲ့ဒီလိုတစ္ဆာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုတ်တယ်ပြုပြင်မှုသင်္ခါရအထုတ်ခြင်းကြောင့်ခန္ဓာ၅ပါးယုံနံတရားကျူပေးတယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယာသင်္ခါရသင်္ခါရပစ္စယာခန္ဓာ၅ပါးဒါဖြင့်မေကုံးလေးတွေဖြီးပါခန္ဓာ၅ပါးယုံနံတရားကြီးသည်တရားပြမာတွေဖန်ဆင်းလို့ပေါ်လာတာလားဝိဇ္ဇာသင်္ခါရကဖြစ်စေတာလားခန္ဓာ၅ပါးယုံနံတရားကြီးသည်တကုရှင်တွေဖန်ဆင်းလို့ပေါ်လာတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားခန္ဓာ၅ပါးယုံနံတရားကြီးသည်အလိုလိုပေါ်လာတာလားဝိဇ္ဇာသင်္ခါရကဖြစ်စေတာလားအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်သေးအကြောင်းမှန်ပါလေခန္ဓာ၅ပါးကိုဖြစ်စေတဲ့လက်သေးအကြောင်းမှန်သည်ဘယ်သူတွေပါလေဒါဖြင့်ခန္ဓာဖြစ်ကြောင်းအမှန်သိတော့ပါစင်ရမှာပါလေဝိစီကိစ္စအစင်သည်တန်တရားအစင်သည်မိဂုံးလေးတွေဆက်ဖြီးပါအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ငါသူတစ်ပါးတွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဘုရားအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဘုရားအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ပုဂ္ဂိုလ်တတ္တဝါတွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဘုရားအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနံတရားတွေမှာပုဂ္ဂိုလ်တတ္တဝါငါသူတစ်ပါးယောက်ျားမိန်းမပါပါရဲ့လားပါပါခန္ဓာဖြစ်ကြိုးထဲမှာပုဂ္ဂိုလ်တတ္တဝါငါသူတစ်ပါးယောက်ျားမိန်းမမပါတာသဘောကြတော့ဗာဒိဋ္ဌိပြုတ်ခန္ဓာဖြစ်ကြောင်းဉာဏ်ရှင်းငယ်တုံးကပါစေဒါဖြင့်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြိုးလို့ခေါ်တဲ့ပရိစ္ဆသမုပ္ပါဒ်ကိုနားလည်လိုက်ရတာသည်ဘာပြုတ်၍ပါစေနေပါလေတက်ကာယဒိဋ္ဌိလဲပြုတ်တယ်ဝိစီကိစ္စလဲစင်တယ်ဒါဟာတခြားလားသုလသောတာပန်ဉာဏ်မဲ့လားမပြည့်စုံသေးတဲ့သုလသောတာပန်ဟုတ်ပြီနော်ပြည့်စုံတဲ့သုလသောတာပန်ဉာဏ်လားမပြည့်စုံသေးတဲ့သုလသောတာပန်ဉာဏ်လားမပြည့်စုံသေးတဲ့သုလသောတာပန်ဉာဏ်ပါကေကောင်းပြီသူတော်ကောင်းတို့တွေအခုလိုဖြည့်သွားတဲ့ထဲမှာဉာဏ်အဖြစ်ဘဏဉဏ်ပါနေဘဏဉဏ်ပါနေအဲ့ဒီသုံးဉာဏ်ကဘာဉာဏ်နေလဲဆိုရင်ကမ္မတက္ကတာသမာဓိချီဉာဏ်ဉာဏ်ဉာဏ်ဒါပဲပြောတတ်တယ်ဟုတ်လားမတင်ငယ်ပြေးဘူးလားလို့တင်ခဲ့တယ်လေသူတော်ကောင်းတို့မေ့သွားမှဆိုလို့တော့နေ့တိုင်းမမေ့ဘူးလားမေ့နေလားကဲရှေးဥစွာဘာဉာဏ်ပစ္စယပရိဂဟဉာဏ်ပြီးတော့ကောကမ္မသကတာသမာဓိဋ္ဌိဉာဏ်ပြီးတော့ကောဉာဏ်လေးမှာပဲစကလုံးလေးကမတွက်နဲ့နော်အရှိဟာလည်းမတွက်ရတော့တွက်ရမှာလားပြန်ပြောဘာဉာဏ်နေပါလေကမ္မသကတာသမာဓိဋ္ဌိဉာဏ်ဟုတ်ပြီပစ္စယပရိဂဟဉာဏ်ရရင်ဘာစင်ရမှာပါလေဟုတ်ပြီဝိစီကိစ္စစင်နာသည်ဘာဉာဏ်ရလို့ပါလေဟုတ်ပြီပစ္စယပရိဂဟဉာဏ်ရတာသည်ဘာဖြစ်ကြောင်းကိုပိုင်းခြားပြီးသိလို့ပါလေခန္ဓာဖြစ်ကြောင်းကိုပိုင်းခြားပြီးသိတဲ့ဉာဏ်ကဘာဉာဏ်အဲ့ဒီပစ္စယပရိဂဟဉာဏ်ရရင်ဘာစင်ရမှာပါလေဟုတ်ပြီကောင်းပြီဒီခန္ဓာဖြစ်ကြောင်းကိုပိုင်းခြားပြီးသိတဲ့ပစ္စယပရိဂဟဉာဏ်နဲ့အတူဘာဉာဏ်လဲပါနေပါလေ
ကမ္မတကတာတမာဒိဋ္ဌိညာဘာညာလဲပါဏိပါလေဟုတ်ပြီကမ္မတကတာတမာဒိဋ္ဌိညာဆိုတာကကောင်းတာလုပ်ရင်ကောင်းကျိုးရမယ်မကောင်းတာလုပ်ရင်မကောင်းကျိုးရမယ်ကံရဲ့အကျိုးကိုမယုံကြည်ဘူးလားယုံကြည်သလားအဲ့ဒီကံရဲ့အကျိုးကိုယုံကြည်တဲ့ကမ္မတကတာတမာဒိဋ္ဌိညာရမယ်ဆိုရင်ဏိတာမိစ္ဆာဒိဋ္ဌိဘယ်နှပါးပယ်ရမှာပါလေသုံးပါးကိုမပယ်နိုင်ဘူးလားပယ်နိုင်ပါလားကဲဏိတာမိစ္ဆာဒိဋ္ဌိသုံးပါးကဘယ်သူတွေလဲဆိုရင်ဒါကြောင့်လဲဒိဋ္ဌိပဲထွက်တယ်ဟမ်ပြောလေအကရိယာဒိဋ္ဌိနတ္တိကဒိဋ္ဌိအဟေတုကဒိဋ္ဌိပြောနောက်တစ်ချိန်ပြန်ပြောမယ်ဗာဒိဋ္ဌိတွေပါလေကလင်္ကာဆောင်မှုလေးကမမိကြသည်လားမမိပါဘူးခင်ဗျာမမိကြသည်လားမမိပါဘူးခင်ဗျာတို့တခါကြီးအတန်းကုန်ထွက်တော့ဆိုကြရအောင်အာကရိယာကံပေနတ်ကျိုးပေနတ်သွဲအာဟေတုနောက်တစ်ချိန်အာကရိယာကံပေနတ်ကျိုးပေနတ်သွဲအာဟေတုဟုတ်ပြီအာကရိယာဒိဋ္ဌိဆိုတာကဘယ်တရားကိုပယ်ပြီးတော့အယူမှားတာပါလေအကြောင်းတရားကိုပယ်ပြီးတော့အယူမှားတာကဗာဒိဋ္ဌိအာကရိယာဒိဋ္ဌိဟုတ်ပြီနတ္ထိကဒိဋ္ဌိဆိုတာကဘယ်တရားကိုပယ်ပြီးတော့အယူမှားတာပါလေဟုတ်ပြီအကျိုးတရားကိုပယ်ပြီးတော့အယူမှားတာကဗာဒိဋ္ဌိနတ္ထိကဒိဋ္ဌိပါဗျာအဟေတုကဒိဋ္ဌိကျတော့ဘယ်တရားကိုပယ်ပြီးတော့အယူမှားတာပါလေအကြောင်းအကျိုးနှမျိုးလုံးကိုပယ်ပြီးတော့အယူမှားတာလင်္ကာဆောင်မှုလေးပြန်ဆိုကြည့်ရအောင်အာကရိယာကံပေနတ်ကျိုးပေနတ်သွဲအာဟေတုနောက်တစ်ချိန်ဆိုမယ်အာကရိယာကံပေနတ်ကျိုးပေနတ်သွဲအာဟေတုဒီဒိဋ္ဌိသုံးပါးလေးကိုဆိုင်းဖို့ဆွဲလိုက်တော့ဘယ်လိုနာမည်ပေးမှာပါလဲနိယတာမိစ္ဆာဒိဋ္ဌိသုံးပါးဟုတ်ပြီနော်ဒီနိတာမိစ္ဆာဒိဋ္ဌိသုံးပါးကိုဘေတမာဒိဋ္ဌိညာကပယ်ပေးမှာပါလဲကမ္မတကတာသမာဓိဋ္ဌိညာဘေသမာဓိညာကဖယ်လိုက်ပါပါလေကမ္မတကတာသမာဓိဋ္ဌိညာအဲ့အတန်ဒီမဖြစ်အောင်လို့မနေ့ကမတင်ငယ်ဘူးလားတင်ငယ်လားသုံးပိုင်းခွဲပြီးတော့တင်ငယ်တာလေကမ္မတကတာသမာဓိဋ္ဌိညာမတင်ငယ်ဘူးလားတင်ငယ်လားတော်ကောင်းလို့လဲအပအောင်မဆိုးလားဆိုသလားတို့တော်ညာလဲအခုဘာဖြစ်လို့မေ့သွားတဲ့တော့ဟင်မေ့မမေ့တဲ့အတန်မဟုတ်ဘူးဒါမေ့တဲ့အတန်မမေ့ဘူးဆိုရင်ဝေါကနဲ့မလောက်လက်လာမလားမေ့တော့မမေ့ရသေးဘူးလက်လိုက်လဲလဲဖြည့်ချင်မဲ့စေနာတွေရှိကမပြေဘူးလားပြေးမလားအခုကျတော့မေ့တဲ့အခါကျတော့အကရိယာဒိဋ္ဌိမလောက်လက်လာလားဟိုကပြောတယ်ဆံအိတ်တာပြေးဖို့လိုက်ရှင်တော့တယ်မလောက်ကြနဲ့နော်သူတော်ကောင်းလို့မမတ်တသားမနာရောက်လက်နာမလားဖြည့်တာတော့ရအောင်မဖြည့်ရောက်လက်ဖြည့်ရမလားကဲအဲ့ဒါဆိုလင်္ကာဆောင်မိုးလေးတစ်ချိန်တော့ဆိုကြည့်ရအောင်အာကရိယာကံပေနတ်ကျိုးပေနတ်သွဲအာဟေတုလက်လိုက်လေးလေးဆိုကြည့်ရအောင်အလုံးအာကရိယာကံပေနတ်ကျိုးပေနတ်သွဲအာဟေတုတို့တခါကြီးတွေပဲဆိုကြည့်ရအောင်ဆိုကြည့်မယ်တို့တခါကြီးတွေအာကရိယာကံပေနတ်ကျိုးပေနတ်သွဲအာဟေတုနောက်တစ်ချိန်ကဲတို့တကမာကြီးတွေပဲတည်တန့်ဆိုဒီနိတာမိစ္ဆာဒိဋ္ဌိကိုဘေတမာဒိဋ္ဌိညာကဖယ်ပေးပါလေကမ္မတကတာတမာဒိဋ္ဌိညာဒီညာနေမပါဘူးလားပါသလားဟောနောက်ကမနေ့ကကျေးဇူးပြုခဲ့တယ်ဘာညာကိုကျေးဇူးပြုခဲ့ပါလေနာမရူပပရိစ္ဆေဒညာပဉ္စဉ္စကိုကျေစုပြုခဲ့ပါလေနာမရူပပရိစ္ဆေဒညာဟုတ်ပြီနာမရူပပရိစ္ဆေဒညာဆိုတာဒီဘယ်တရားတွေကိုပိုင်းခြားပြီးတည်တာပါလေနံတရားရုပ်တရားတွေကိုပိုင်းခြားပြီးတည်တဲ့ညာနာမဆိုတာကနံတရားလေရူပဆိုတာကရုပ်တရားပရိစ္ဆေဒဆိုတာကပိုင်းခြားတာညာနာကတည်တာဒါဖြင့်နံတရားရုပ်တရားတွေကိုပိုင်းခြားပြီးတည်တဲ့ဉာဏ်ကဘာဉာဏ်
Nama rupa prisida nya. Nanti ya yuk dia di gupan syabi tiri nyanga banya. Hobi nama rupa prisida nya suraga peti ya di gupan syabi tiri balai. Hobi, ini nanti ya yuk dia di gupan syabi tiri nama rupa prisida nya ya yang peti di piu ya ma balai. Teka ya di piu me. Peti di piu ya ma balai. ไม่เปลี่ยวยาวแล้วเปลี่ยวยาวมาละอันลูลูเปลี่ยวแต่ละดีแต่กายาสุดเลยดีแต่กายาสุดเลยมาดีจีกูเพื่อความนั้นเนี่ยมันดียาวลูละไม่ยาวลูละแต่ส่วนอันลูลูเปลี่ยวแต่เขาเยล่ะอันลี้ยาวยี่มองเปลี่ยวยาลาเว่เขาเปล่าเขาเปล่าอันมองเปลี่ยวแต่อันลูลูเปลี่ยวแต่เขาเยล่ะไปยาวลาลูว่าเลยลี้ยาวลาลูอันลี้งาเลยอันลูยาวแต่เขาเยล่ะที่ลูอันลี้งูทุนลี้นั่นเนี่ยจังที่อะไรเปลี่ยวส่งลูละไม่เปลี่ยวส่งลูละ เป็นรูปยี่สงเดลเดอฮอดีนันเดียเจ้าเดียดีกูตัวของรูปปั้นชิจามันตีอยู่ละตีเดล่ะตีเดนอแล้วส่วนนันเดียเจ้าเดียดีกูปั้นชาบีตีเดนยังอาบานยานามารูปาปริสิดานยานยานามารูปาปริสิดานยานไอ้นามารูปาปริสิดานยานยาจีบาดเบเดทีเปียวมาบาลเลยก็ส่วนยานอาพิบันยานบานี อันนี้ปาร์ตตรงเนี้ยงาบางเนี้ยนี่แหละส่วนยิ่งพิเศษบริการเนี้ยแกมาติดกับตาตมาดีที่เนี้ยนามารูปาปริศดาเนี้ยมาเปล่าละปานี่ละดีอะไรกูตัวก้อนอุจโนดีที่วิดาวดีเส้นเนี้ยพยายามวิดาวเนี้ยเลี้ยงกูพยายามเส้นยาวละเส้นยามาละพยายามลงงานเส้นส่วนที่ชาลาวิดาวดีแลนเส้นไม่ละวิดาวดีแลนเส้นไม่ใช่ละใช่ละ อ่ะสูวิดาวดีเนี่ยเปลี่ยวไม่สูงยังยังส่งตีลาวิดาวดีสุดละมันลาวละลาละอันนี้ตีลาวิดาวดีด้วยการมาตะการดาตมาเดชินยังงูเชื่อว่าเปลี่ยวไม่เขาเดนอเขาเดนอตีลาวิดาวดีสุดละตัวก้อนนู้นดีการงานช่วยยงจีเด็กขยันนี่ได้สิบปีตีลาไม่สาวดีละสาวดีละสาวดีเด็กขยันตุ้มยาเต็งกูตุ้มยันตันนี่เดรดอตุ้มยาอุตส่าห์คงในใจละตุ้มยาเอียงยาวจูหลงเยละไม่จูหลงมุกกายกันไม่หลงน่าหลงนี่ละ พอนั่นก็วันสิกันอะไรไม่ลงนั่นลงนะเลี้ยงยาอยู่เลยไม่เปลี่ยวบูปีเดียวเจ้านั่นเนี่ยสกาก็เปลี่ยวใจเลยละอันนี้มาบาดเลยสกาดีกูเปลี่ยวละก็เขาเยล่ะอาจจะวันสิกันก็ไม่ลงนั่นลงนี่ละอาจจะลงเนี่ยเขาจะตัวก้อนหนูดีลูกกายกันวันสิกันลงยาดาดีตีละลงจงลูละไม่ลงจงลูละแต่ส่วนตีละลงจงเนี่ยส่วนยี่ตีละลงจงยาดาดีกันกันเนี่ยจู่กูยงจีลูละไม่ยงจีลูละ ก็ส่วนอินทรีย์ก้อนนู้นยี่ตีลาลงจมูกตีลาลงจมูกยาดีกันกันจู่ก็ยงจีจินจ้าตีลาวิดาวดีอันนี้เนี่ยฮอดีกามาตกาดาตมาเดชินยังงูน้าวนี้ก็สาบิดออกมาเส้นทางพิมพ์เป็นยังงูยี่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 ยี
နေမှာမပေါလားပါနေပြီလားပါနေပြီကဲပြီးတဲ့ခါကျတော့သူတို့ကတော့ဒိဋ္ဌိဝိတ္တုမလာဘူးလားလာလားဒိဋ္ဌိဝိတ္တုလာခြင်းကြောင့်နာမရူပပရိစ္ဆေဒဉာဏ်ဒုတိယပဉ္စံကိုပြောမှာပါလေနောက်နေ့ကနေ့လယ်ကစပြီးတော့ပထမဦးဆုံးဗာဉာဏ်ကိုစပြောရမှာပါလေကမ္မတက္ကတာသမာဒိဋ္ဌိဉာဏ်ဗဉ္စံကိုစပြောရမှာပါလေကဲဒုတိယကဗဉ္စံကိုပြောရမှာပါလေအတတိယကျတော့ဗာဉာဏ်ပစ္စယပရိဂဟဉာဏ်ဟုတ်တယ်နော်သီလဝိတ္တုဒ္ဓိစိတ်တဝိတ္တုဒ္ဓိဒိဋ္ဌိဝိတ္တုဒ္ဓိကင်ခာဝိတရဏဝိတ္တုဒ္ဓိဝိတ္တုဒ္ဓိအစဉ်တိုင်းမသွားရောက်လားသွားရမှာလားအဲ့ဒီဝိတ္တုဒ္ဓိအစဉ်တိုင်းဉာဏ်လေးတွေကိုမစင်လိုက်ဘူးလားစင်လိုက်ပြီလားကဲဉာဏ်စင်လေးတွေကိုမှတ်မိကြပြီလားအစဉ်တိုင်းပြောရမယ်ဉာဏ်စင်လေးတွေမှတ်မိပြီလားခင်ဗျားတို့အခုပြောသွားတဲ့ဉာဏ်လေးဒီသုံးဉာဏ်ကိုပဲပြန်မေးတာလေအစဉ်တိုင်းမပြောရောက်လားပြောရမှာလားကဲပထမဦးဆုံးဗာဉာဏ်ကိုပြောမှာပါလေဒုတိယကတတိယကဒီတိုင်းလေးပြောနိုင်ရမလားဒါဆိုသူတော်ကောင်းတို့ကိုဦးစီးအခုလိုပြည့်ကျေးဇူးပြုလိုက်တဲ့ဆူလာတောတာပန်ညံနဲ့မှာညံအဖြစ်ဗဏ္ဏညံပါနေပြီတဲ့တော့အဲ့ဒီသုံးညံကဘာညံနေလဲဆိုရင်
哦，今年冬年没包了吧你了？给老人家了，讲究你有的送多少公路以后，五百的那年，八年的了。五百的那年，今年那个多少公路去看没到？看那新的年底该要么就早了就早了。就在那看见了，看那那个表情那表，看那的包，看那表嘛个，撇撇，地点年啊，没，或者呢，撇过明年的下表嘛啦，欧西拉地铁表嘛啦，撇过明年把地铁表欧西，啊撇过明年说年把地铁表也嘛吧，他说啊撇撇那没有了，我明年没说，都说讲了下也嘛啦，五百的那年也嘛啦。阿是多刚的那么好，苏拉多大班说的每年你们给木拉给马拉，他说年阿片不能年八年，阿年八年，阿里阿年阿巴里来说耶，干嘛的嘎达的嘛的几年，那嘛如巴不里西达年，比西亚不里个哈年，维巴的那年每年。We bad the nanyane, menya, hobila, dinyanya, majangula janila. We are dinamaruba presida, dinamaruba presida, yangala, mapiezon debu, hogela. Many other honorary was in depresaduba in Angabago, Kana Puebia, Melum, Bioga, La Biogela. Many a presaduba in Angabago, a chanju of in Sessa Dali, hogela, as a namaruba presida, mapiezon debu, hobino, dinyati the Boba Jala.那个没哪家欧姆啦，先别先说，有的干部强强多啦呗。那龙队么蛮的喏，都说干部阿哥也是个，他差了几年没啦。阿达西阿达喏，哪条子啦？好几年我叫啦。你看阿哥阿哥罗亚么啦？多几包都说干部也，明明罗也带月老。你看阿哥也家里了藏那边，阿路里来批那边，本来看面都阿刚东边的嘞都，本来看面阿刚东边的嘞。哥哥哥，门牙么大，没进来都罗讲罗语，好着呢，都罗么来不来来啦？都罗讲罗杀了的嘛，那都么家的杀到过杀的啦，都家的杀到里呢杀到的啦。比比来说，都来没有牙牙了，有牙牙啦。他牙太尖牛了，好你看哪只？好着呢，他牙的嘛从那那么疙瘩哩，好着么啦？都罗讲罗本来牙他那些咪咪牙乌牙乌啥，现在么露了露了。他牙太尖牛了，好你看哪只？我不老几块金牛金牛，不老几块个油菜个油菜，那都啊，过刚本来看面东边的那边，都东边来了，把那东边的那啥么面部，都看谁也没那啥什么也不，阿都啊没点点那里边出边没，好个啦，哎呀，你看那个路来家嘛好些啦，路来家嘛好些啦，把讲路么来家了，好你看那个哥哥也是么好路，好个啦，阿大姨阿在那那头说，好的年里的阿姑也嘛。好个啦，把我阿姑养嘛来咯，年里的阿姑养嘛，好个嘞，好好个啦。第年阿拉里头讲了，都看路苗哦，都阿没给啥物啦，给啥物啦？你看那个阿路来没送了，都罗讲了伊，表面里呢白大包，表面里呢，妹妹里呢爱姐，看弟弟那边了拽，得家包，好比喏，阿叔都罗讲了伊，苏拉多大吧，年内嘛年阿片不能年爸妈爸嘞。俺娘啊，把娘你来收银。俺妈说要把娘，俺妈又把这些娘，你就要把娘，每年。好比啦，妈咪们啦，那都是偏表，把娘你爸爸来，干妈的疙瘩，他妈的几年，那妈又把不认识的娘。Pisaya Pregahanya, Vibatananya, Menya. Hope you know. Okay, come out the God of the Mariti Nyanya, you need a need a misadity, but a babbit, Wama Bale. Killing us some ugly, so ya are. Agriya Campe, Najupe, Netwe, Ahidu. Oh, Naruka, Namaruba, Prisida Nyanya, in Bedi Puya Mavale, Tekaya, Didi Pume.那个必须要配个哈年牙了，把钱也麻烦嘞。今年那个去看米了，都罗讲了，看那些年底该要么就扎乌拉就扎的啦。哎，那个尾巴的那修的路么标乌拉标的啦。给尾巴的那修的时候，看那的嘛，一撇过明年把这提标，哦，谁拉的？一撇过明年把这提标。
ကဲဒါဆိုရင်သူတော်ကောင်းတို့ရေဟောဒီသုလာသောတာပန်ညံနဲ့မှာညံအဖြစ်ဘယ်နဲ့ညံပါနေငါညံကဘာညံနေလဲဆိုရင်ကမ္မတက္ကတာသမာဓိဋ္ဌိညံวิปัตตนาญญะเมญญะဟောဒီညံ၅ညံนี่တခြားလားမညံนี่ပဲလားမညံသည်အလုတ်ဘယ်နှလုံးလုတ်ပါလေဘယ်နှလုံးလုတ်ပါလေပျော့ပျော့ဘယ်နှလုံးလုတ်နှလုံးကဘာလဲဆိုရင်ကိလေသာကိုလည်းတတ်မယ်နိဗ္ဗာန်ကိုလည်းဆောင်မယ်မက်ခင်သည်အလုတ်ဘယ်နှလုံးလုတ်နှလုံးကဘာလုတ်တွေပါလေကိလေသာကိုလည်းတတ်မယ်နိဗ္ဗာန်ကိုလည်းဆောင်မယ်ဟောဒီ तू တတ်လိုက်တဲ့ကိလေသာမှာလည်းအစွမ်းတတ္တိဘယ်နှမျိုးရှိမမီကြအောင်မလားအဲဟိုဘက်ကပဲတတ်တယ်ဒီဘက်ကအတံထွက်တော့ဒီဘက်လည်းအတံထွက်ဘူးဟုတ်ပြီလားသူတို့အာကိုရှိတယ်လေဟုတ်လားဒါပေမဲ့သူတို့ကောင်းလို့အကုန်လုံးပြောရမှာနော်ဓာမရဟာတွေးမတွေးပဲတိုင်းပြစ်ထားရင်ထက်ပါမလားတွေးပါများကြီးထက်မယ်သူတော်ကောင်းတို့လည်းဦးစင်းမေးပါများလာရင်တွက်လာမယ်ဓာဟာတွေးရင်ထက်တယ်ဦးစင်းကလည်းသူတော်ကောင်းတို့မေးပါများလာရင်တွက်လာမယ်အဲ့ဆိုကိလေသာရဲ့အစွမ်းတတ္တိဘယ်နှမျိုးရှိဘာတွေမြန်ပါလေပင်ပန်းစေတတ်တဲ့တရားသူတော်ကောင်းဂုံသိင်ကိုညှိုးမိန်ပျက်စီးအောင်ဖြည့်စည်းတတ်တဲ့တရားဘာတရားတဲ့တော့ကိလေသာတရားဟုတ်ပြီလားဒါဆိုရင်ကိလေသာမှာအစွမ်းတတ္တိဘယ်နှမျိုးရှိဘာဖြစ်ဒီလိုအစွမ်းတတ္တိ၅မျိုးရှိတဲ့ကိလေသာစီအလုတ်ဘယ်နှလုံးလုံးဘယ်လိုလုတ်တာပါလဲမက်ဖို့ကိုလည်းတာမယ်နိဗ္ဗာန်အပယ်လေးပါးကိုလည်းတွန်းချမယ်ဟုတ်ကဲ့လားမက်ဖို့ကိုလည်းတာမယ်အပယ်လေးပါးကိုလည်းတွန်းချမယ်ဒါဆိုကိလေသာရဲ့အလုတ်ကဘယ်နှလုံးဘာတွေမြန်ပါလေမက်ဖို့ကိုလည်းတာမယ်အပယ်လေးပါးကိုလည်းတွန်းချမယ်မက်ခင်ရဲ့အလုတ်ကလည်းဘယ်နှလုံးရှိအဲ့ဒီမက်ခင်ရဲ့အလုတ်နှလုံးကဘာလဲတော့ကိလေသာကိုလည်းတတ်မယ်နိဗ္ဗာန်ကိုလည်းဆောင်မယ်သိပြီလားနေ့တိုင်းမိမနော်နုဘုံသူတော်ကောင်းတို့တွေကယောဂီတော့ယောဂီအရင်နေပဲယောဂီဝါတော်ရင့်နေပြီသို့တော်ညာလဲကိုကိုကိုမညာမတာဟုတ်တယ်နော်မငဲ့မငဲ့မကွက်ပဲမငဲ့မကွက်ပဲမငဲ့မကွက်ဖက်နဲ့စိစိဆက်ဆက်ဘယ်နှခါများမေးဘူးကြားတယ်လဲငါစခန်းနေဝင်လာတော့များလာပြီဟုတ်ကဲ့လားယောဂီကတော့ပီတလိုက်တာသို့တော်ညာလဲညံဘာဝသလားလူဘာဝသလားဘယ်နှခါများမေးကြားတဲ့တော့ဘယ်နှခါများမေးကြတဲ့တို့ကဲဦးစင်းမေးပါပြီကဲသူတော်ကောင်းတို့တွေကယောဂီယောဂီဝါရစ်နေပေါ့နော်ညံဘာဝါရသလားလူဘာဝါတတ်သလားလူဘာဝါတတ်တာကန်းကုန်နေပြီငါတို့ကယောဂီဟာသူများဖြည့်တယ်ဆိုမျက်လုံးလေးမေးတို့မှငိုက်နေကြတာအဲ့ဒါတခြားလားညံဘာဝါလားလူဘာဝါလားလူဘာဝါတာနော်ညံဘာဝါအောင်ဦးစင်းကမတင်ရောက်လားတင်ရမှာလားလူဘာဝါရင်ကိလေသာလမ်းပေါ်ရောက်မယ်လူဘာဝရင်ဘယ်လမ်းပေါ်ရောက်ညံဘာဝရင်မက်ခင်လမ်းပေါ်ရောက်မယ်ခင်ဗျားတို့ဘယ်လမ်းလျှောက်ခြင်းတဲ့တော့ကိလေသာလမ်းပေါ်လျှောက်မယ်ဆိုရင်တခြားလားလူဘာဝလာပဲလားဟုတ်တယ်နော်မက်ခင်လမ်းပေါ်လျှောက်မယ်ဆိုရင်တခြားလားညံဘာဝလာပဲလားဒါဆိုညံဘာဝဖို့အတွက်သူတော်ကောင်းတို့ကိုနေ့တိုင်းမမေးရောက်လားမေးရမှာလားမေးလာရင်တွေ့မယ်ဟုတ်တယ်နော်မမေးဘဲတိုင်းပြစ်ထားမယ်ဆိုရင်မတွေ့တော့ဘူးတခါလာလေဒုံရင်ကြာပင်အောက်ဖားကြာပြဝတ်ဆံရန်တခါများမခံစားရတက်သေးကြဤဟုတ်တယ်နော်လူငယ်ပြောတယ်မဖြစ်စေချင်လို့ဟုတ်ကဲ့လားဆရာတော်ပြောတယ်လေသူတို့ကောင်းတို့ဥစဉ်တို့ရဲ့စေနာတရားဆိုတော့တခြားလားသင်္ခါရခန္ဓာဆိုတာတခြားလားငပြောတုံးနဲ့တူတာပဲလားလူငယ်ပြောမဖြစ်အောင်လို့တစ်ဖက်ခွာကြည့်တော့လေအနစ်မရှိနောက်တစ်ဖက်ခွာတော့လေအနစ်မရှိဟုတ်အတွင်းထဲကြီးဥဒါကြီးကရောက်တော့အဖက်ရှိရဲ့လားအနစ်ရှိရဲ့လားအဲ့ဒီတိုင်းပဲသူတော်ကောင်းတို့ရေသူများရက်ွက်ထဲမှာတော့ယောဂီယောဂီယောဂီဆိုတော့เนาะဒီဘယ်လိုပြောမလဲဆိုတော့ကြာပင်အောက်မှာရှိတဲ့ကြာဟောဝါလေးပေါ့ရွှွန့်ပုတ်ညွန့်ပုတ်တွေပဲစားတာနဲ့မတူလားတူလားယောဂီယောဂီနဲ့သူများမြောက်ပြောတာကွာသွားตาရနေပြီလေဟုတ်ကဲ့လား
အဲဒီကတည်းကလည်းမေးလိုက်တဲ့အခါကျတော့ကို့မှာဘာညာရှိလဲဘာညာမှမဖြေနိုင်ဘူးဟုတ်ပြီလားအဲကျတော့သူတော်ကောင်းတို့ကြီးကြာဝတ်ဆန်တဲ့သူတဲ့ညာလေးတွေရအောင်ကျေးဇူးမပြုရအောင်လားပြုရမလားကြာပင်အောက်ကဖာမဖြစ်အောင်လို့ပြားနဲ့တူအောင်လို့သူတော်ကောင်းတို့ကိုညာထက်အောင်လို့မေးတာဟုတ်ပြီလားနှိမ့်ဆက်တာဟုတ်ရဲ့လားဟုတ်ပါဘူးသူတော်ကောင်းတို့အရင်နေ့ပြောခဲ့တယ်အိုးထိန်တဲ့ကအိုးလေးကိုဘလို့ရိုက်လာပါအောင်လေရိုက်တယ်ခိုင်ခန့်အောင်လေရိုက်တယ်သူတော်ကောင်းတို့တွေကိုလည်းဦးစင်းကအတိဉာဏ်ပညာတိုးတက်ပါစေခြင်းအကျိုးငါအပယ်လေးပါမရောက်အောင်ကျေးဇူးမပြုရဘူးလားပြုရမလားသဘောကောတူရဲ့လားတူပါတယ်ဒီဦးစင်းအချိန်ကြာမှာငါတို့တွေခေါင်းကိုချောင်ချောင်သွားတာပဲနှလုံးသွေးမမာကြနဲ့ဟုတ်တယ်နော်ဒါဆိုရင်မင်းသမီးကိုမဖြေရဘူးလားဖြေရမလားကဲကောင်းပြီမိသမီးကိုဖြေဖို့အတွက်မနေ့ကသင်္ကန်းစာလေးကိုလည်းပြန်ပြီးတော့ပြောကြည့်ရအောင်သူတော်ကောင်းတို့ဦးစင်းတို့တွေသည်လွန်လေပြီးတော့တိတ်ကာလာတုန်းကတစ္ဆာတည်တဲ့တရားနဲ့အတူနေခဲ့သလားတစ္ဆာမတည်တဲ့တရားနဲ့အတူနေခဲ့သလားအဲ့တစ္ဆာမတည်တဲ့အဝိဇ္ဇာရှိရင်ပြုပြင်မှုသင်္ခါရတွေအာမထုတ်ဘူးလားအာထုတ်မှာလားပြုပြင်မှုသင်္ခါရအာထုတ်မယ်ဆိုရင်တခြားအကျိုးပေးမှာလားခန္ဓာ၅ပါးယုံနံတရားအကျိုးပေးမှာလားဟုတ်ပြီခန္ဓာ၅ပါးယုံနံတရားအကျိုးပေးတဲ့ဆုံညာတော်လေပရိစ္ဆေသမုပ္ပတ်ဒေသနာတော်လူအရာအင်္ဂါဘဏ္ဍပအကျိုးပေးတာပါလေအကျိုးပေးတဲ့အင်္ဂါ၅ပါးကဘယ်သူတွေလဲဆိုရင်ဝိဒနာဟုတ်တယ်နော်ဒါဆိုရင်ဟောဒီပဋိတန်နေဝิญဉာမစားရဘူးလားစားရမှာလားအဲ့ဒီပဋိတန်နေဝิญဉ်ဘယ်သူကြောင့်ရပါလေဟုတ်ပြီပြုပြမှုသင်္ခါရကလည်းဘာကြောင့်အာထုတ်ပါလေဟုတ်ပြီတစ္ဆာမသိတဲ့ဝိဇ္ဇာဆိုတာကဟောဒီဝိညာဉ်လေးကဘာတစ္ဆာမသိခဲ့တာကဟုတ်တယ်အဲ့ဒီလိုဝိညာဉ်ဟာဒုက္ခတစ္ဆာပါပဲလို့တစ္ဆာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြမှုသင်္ခါရအာထုတ်တယ်ပြုပြမှုသင်္ခါရအာထုတ်ခြင်းကြောင့်ပဋိသင်္ခေဝိညာဉ်ပေါ်တယ်ကြောင်ကျွန်းဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယအဲ့ဒီပဋိသင်္ခေဝิญဉ်ကဘုဒ္ဓကိုကျေးဇူးပြုတာပါလေဒါဖြင့်နံယုတ်ဘုဒ္ဓကြောင့်ရပါလေပဋိသင်္ခေဝิญဉ်ကြောင့်ဘုဒ္ဓရမှာပါလေနံယုတ်ရမယ်နံယုတ်မှာယုတ်ဘဏ္ဍပါနံဘဏ္ဍပါရမှာပါလေသူတို့ကဘယ်သူတွေလဲဆိုရင်ယုတ်ဝေဒနာသင်ညာသင်္ခါရဝิญญีဟုတ်ပြီเนาะဘာကြောင့်ယုတ်ခေါ်ပါလေဘာကြောင့်ဝေဒနာခေါ်ပါလေဘာကြောင့်သင်ညာခေါ်ပါလေဘာကြောင့်သင်္ခါရခေါ်ပါလေဘာကြောင့်ဝิญญีခေါ်ပါလေဒါဆိုရင်လင်္ကာဆောင်ပုံလေးဆိုကြည့်ရအောင်ဖောက်ပြန်ခံစားမတ္တပြုပြင်သိဝိညာဉ်ငါဤခန္ဓာမအဲ့ဒီเนาะနံယုတ်ထဲမှာရဖောက်ပြန်တဲ့သဘောရှိလို့ယုတ်လို့မခေါ်ဘူးလားအဲ့ဒီယုတ်နဲ့အတူဟောခံစားမှုဝေဒနာမတ္တမှုတင်ညာပြုပြင်တဲ့သင်္ခါရသိတတ်တဲ့ဝိညာဉ်ဒီလေးပါအပေါင်းဒီယုတ်တရားလားနံတရားလားဘာကြောင့်နံခေါ်တယ်လဲဆိုရင်အာယုံရှိရာညွတ်တတ်တဲ့သဘောရှိလို့ဟုတ်ပြီလားဘာကြောင့်နံခေါ်ပါလဲအာယုံရှိရာညွတ်တတ်တဲ့သဘောရှိလို့ဘာကြောင့်ယုတ်ခေါ်ပါလဲအာယုံရှိရာညွတ်တတ်တဲ့သဘောရှိလို့ဒါဆိုရင်အခိုင်သမားကနံလုံသမားကအခိုင်သမားကလုံသမားကကဲဦးစင်းမေးသမျှကိုဖြေချင်တာကဘယ်သူပါလဲဖြေဟန်ပြုတ်နေတာကဘယ်သူပါလဲကဲမနေ့ကအာယုံဆုံးကိုစားကျင်တာကဘယ်သူပါလဲစားဟန်ပြုတ်နေတာကဘယ်သူပါလဲကဲအခုတရားပွဲကိုလာကျင်တာကဘယ်သူပါလဲတရားပွဲကိုရောက်နေတာကဘယ်သူပါလဲအခိုင်သမားကနံလုံသမားကယုတ်အဲ့ဒီနံယုတ်ကိုပြန်ပြလိုက်မယ်ဆိုရင်ယုတ်ဘဏ္ဍပါနံဘဏ္ဍပါရှိမှာပါလဲသူတို့ကဘယ်သူတွေလဲဆိုရင်ယုတ်ဝေဒနာသိညာသင်္ခါရဝิญญีအဲ့ဒီယုတ်တစ်ပါးနံလေးပါးဆိုတဲ့နံယုတ်ဘယ်သူကြောင့်ရပါလဲ
난요부두ຈောင်ຢາບາເລປະຕິຕັນນິວິນຍິນກາເລບາຈောင်ບໍຢາລະບາເລປຸຍິນມຸຕິນຄາລະອາທົກລຸປຸຍິນມຸຕິນຄາລະກາເລບາຈောင်ອາທົກບາເລဟုတ်ပြီတစ္ဆာမသိတဲ့ဝိဇ္ဇာဆိုတာကဟောဒီနာယုတ်ကလေးဒီလဲဘာတစ္ဆာမသိခဲ့တာကဟုတ်တယ်နာယုတ်ဟာဒုက္ခတစ္ဆာပါပဲလို့တစ္ဆာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုခြင်းမှုသင်္ခါရအထုတ်တယ်ပြုပြင်မှုသင်္ခါရအထုတ်ခြင်းကြောင့်ပဋိသင်္နေဝิญဉ်ပေါ်တယ်ပဋိသင်္နေဝิญဉ်ကြောင့်နာယုတ်ရတယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယဟုတ်ပြီအဲ့ဒီနာယုတ်မှာဘယ်သူရှိပါလဲတာလာယတနာဘယ်မှာရှိနာယုတ်မှာဘယ်သူတွေရှိပါလဲတာလာယနာဆိုราသည်တာလာယနာဆိုราသည်စအာယတနာစအာယတနာဆိုราသည်တန်တရားချဲ့တတ်တဲ့တရား6ပါအဲ့ဒီတန်တရားချဲ့တတ်တဲ့တရား6ပါတရေကိုယ်တွေကဘယ်သူတွေလဲဆိုရင်မျက်စိနားနှာခေါင်းလျာကိုယ်စိတ်ဟုတ်ပြီနော်ဒါအစဉ်တိုင်းဖြစ်တာဟုတ်လားမဟုတ်လားကဲနောက်ကြောင်းလေးပြန်ဆုပ်ပြီးတော့မေးကြည့်ရအောင်မျက်စိနားနှာခေါင်းလျာကိုယ်စိတ်ဒီဘာတရားတွေပါလဲတန်တရားချက်တဲ့တရား6ပါအဲ့ဒီတန်တရားချက်တဲ့တရား6ပါးကိုစာလို့ဘယ်လိုခေါ်မှာပါလဲစအာယနာအဲ့ဒီစအာယနာကိုစောင့်ဘာလို့ဆက်ဝိုင်းဒေသနာတော်မှာဘယ်လိုဖော်ပြထားပါလဲဟုတ်ပြီအဲ့ဒီတလာယနာဘယ်သူဘယ်မှာရှိပါလဲနာယုတ်ကလည်းဘယ်သူကြောင့်ရပါလဲပဋိသင်္နေဝิญဉ်ဘာကြောင့်ပေါ်ပါလဲပြုပြင်မှုသင်္ခါရကလည်းဘာကြောင့်အထုတ်ပါလဲဟုတ်ပြီတစ္ဆာမသိတဲ့ဝိဇ္ဇာဆိုတာကဟောဒီတလာယနာဒီလဲဘာတစ္ဆာမသိခဲ့တာကအဲ့လိုတစ္ဆာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုတ်တယ်ပြုပြင်မှုသင်္ခါရအထုတ်ခြင်းကြောင့်ပဋိသင်္နေဝิญဉ်ပေါ်တယ်ပဋိသင်္နေဝิญဉ်ကြောင့်နာယုတ်ရတယ်နာယုတ်မှာတလာယနာရှိတယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံနာမရူပပစ္စယအဲ့ဒီတလာယနာကြောင့်ဘုသူပေါ်ရမှာပါလေမြမာပြန်လေးနဲ့တွဲပြောတွဲထီမူခတ္တပေါ်ရမယ်တလာယနာကြောင့်ဘုသူပေါ်ရမှာပါလေအဲ့ဒီတွေ့ထီမှုဖတ်တာဘသူကြောင့်ပေါ်ရတာပါလေတလာယနာဘမရှိပါလေနံယုတ်ဘသူကြောင့်ရပါလေပဋိသင်္နေဝิญဉ်ဘာကြောင့်ရပါလေပြုပြင်မှုသင်္ခါရကလည်းဘာကြောင့်အထုတ်ပါလေဟုတ်ပြီတစ္ဆာမသိတဲ့ဝိဇ္ဇာဆိုတာကဟောဒီဖတ်တာဒီလဲဘာတစ္ဆာမသိခဲ့တာကအဲ့လိုတစ္ဆာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုတ်တယ်ပြုပြင်မှုသင်္ခါရအထုတ်ခြင်းကြောင့်ပဋိသင်္နေဝิญဉ်ပေါ်တယ်ပဋိသင်္နေဝิญဉ်ကြောင့်နာယုတ်ရတယ်နာယုတ်မှာတလာယနာရှိတယ်တလာယနာကြောင့်တွေ့ထီမှုဖတ်တာပေါ်ရတယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝิญညာဏဝิญညာဏပစ္စယနာမရူပံနာမရူပပစ္စယတလာယနံတလာယနာပစ္စယအဲ့ဒီတွေ့ထမှုဖတ်တာကြောင့်ဘယ်သူပေါ်ရမှာပါလဲခံစားမှုဝေဒနာ၃မျိုး၁မျိုးမျိုးမပေါ်လားပေါ်လားဒါဖြင့်ခံစားခြင်းဝေဒနာဘယ်သူကြောင့်ပေါ်တွေ့ထမှုဖတ်တာကြောင့်လဲတွေ့ထမှုဖတ်တာကလည်းဘယ်သူကြောင့်ပေါ်ရပါလဲတလာယနာဘမရှိပါလေနံယုတ်ဘသူကြောင့်ရပါလေပဋိသင်္နေဝิญဉ်ဘာကြောင့်ပေါ်ပါလေပြုပြင်မှုသင်္ခါရကလည်းဘာကြောင့်အထုတ်ပါလေ
ဟုတ်ပြီတစ္ဆာမတည်တဲ့ဝိဇ္ဇာဆိုတာကဟောဒီဝိညာဉ်လေးတည်းလည်းဗာတစ္ဆာမတည်ခဲ့တာကအဲ့ဒီလိုတစ္ဆာမတည်တဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုတ်တယ်ပြုပြင်မှုသင်္ခါရအထုတ်ခြင်းကြောင့်ပဋိသန္ဓေဝิญဉ်ပေါ်တယ်ပဋိသန္ဓေဝิญဉ်ကြောင့်နာယုတ်ရတယ်နာယုတ်မှာတလာယနာရှိတယ်တလာယနာကြောင့်တွေ့ထိမှုဖတ်တာပေါ်ရတယ်တွေ့ထိမှုဖတ်တာကြောင့်ခံစားခြင်းဝိညာဉ်၃မျိုး၃မျိုးမျိုးပေါ်တယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝิญဉာဏဝิญဉာဏပစ္စယနာမရူပံနာမရူပပစ္စယတလာယနံတလာယနာပစ္စယဖတ်တော်ဖတ်တာပစ္စယဝေဒနာဟုတ်ပြီနော်မောမောကုန်ပြီလားမောမောကုန်ပြီလားညောင်ဥသူညောင်ဥသားတွေမောကောမောကုန်ပြီလားဒီအတန်မျိုးဘယ်နှခါထွက်ဖူးတဲ့တော့တခါမှမထွက်ဖူးဘူးဟုတ်ကဲ့လားတတန်တရာလုံးဒီတန်မျိုးထွက်ခဲ့ရင်သူတော်ကောင်းတို့ကျွတ်တန်းဝင်တာကြားလာပြီဘယ်နှခါမှထွက်ခဲ့ဘူးလဲတခါမှမထွက်ခဲ့ဘူးအခုကျတော့ဘာလို့လက်လိုက်လဲလဲမထွက်နိုင်တဲ့တော့မောလူပါဖေယားဟုတ်လားအရှင်ပြညံစင်၅မျိုးမတ်ခိုင်းတော့ကလည်းဒီလိုရှားကိုထွက်နေအောင်မတ်ရတယ်ဟုတ်လားအဲ့ဒီညံစင်၅မျိုးတွေကဒိဋ္ဌိရောကိလေသာရောမတ်တယ်ပြီးရင်သူ့လုပ်ငန်းတွေလည်းမေးတယ်အရှင်ပြဒီလိုအမဲ့ရွေချွေနေသလားနှလုံးသွင်းမမားနဲ့နော်ကဲဒီမှာကိုလိုက်ဖြေနိုင်ရအောင်မလားလိုက်တော့ဖြေနိုင်အောင်မလားဖြေနိုင်ပါဘူး။ဘုမဆရာတော်ကပြောထားတယ်လေ။မင်းစကားကိုကြញ្ញန်းနန်းမပြောနဲ့တဲ့။ဥစဉ်လည်းခွာကြတာအဝတိလေးကတိတ်ပါတာ။ဟုတ်ပြီနော်။အဲ့ဒါဒီမှာလိုက်ဖြေရမယ်နော်။အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝิญညာဏဝิญညာဏပစ္စယနာမရူပံနာမရူပပစ္စယတလာယနံတလာယနာပစ္စယဖတ်တော်ဖတ်တာပစ္စယဘုဒ္ဓဃာရဲ့ကျွမ်းတယ်သူဒီမှာဖြားတော့သူစွတ်ဝိုင်းကိုကြည့်ပြီးတော့ဖြေတာဒီမှာကြည့်ပြီးဖြေမှသဘောပေါက်မှာနော်ဟုတ်ပြီလားဒါဆိုရင်သူတော်ကောင်းတွေဒါတခြားလားတုတ်တန်လို့ပဲလားတုတ်တန်ဟုတ်တယ်နော်ဒါအဘိဓမ္မာအနေနဲ့ပြောမယ်ဆိုတခြားလားခန္ဓာ၅ပါးပဲလားဟုတ်ပြီအဲ့ဒီဒီနော်အဝိဇ္ဇာသင်္ခါရကြောင့်ပေါ်လာတဲ့ဝိညာဉ်နာယုတ်တလာယနာဖတ်တာဝိညာဆိုတဲ့ပရိစ္ဆေသမုပ္ပတ်အင်္ဂါ၅ပါးနဲ့ခန္ဓာ၅ပါးဟာအတူတူပဲလားတခြားစီပဲလားဆိုတာဉာဏ်လေးရှင်းရှင်းလင်းလင်းမသိသင့်ဘူးလားသိသင့်လားကဲနာမရူပပရိစ္ဆေဒဉာဏ်လေးခိုင်မြဲသွားအောင်သူတော်ကောင်းတို့ရေဝิญဉာဏ်ယုတ်တလာယေနာဖတ်တဝေနာကိုခန္ဓာနဲ့ခန္ဓာ၅ပါးထဲမှာပါမပါအကျုံးဝင်မဝင်ဆိုတာကိုတက်တည်ထူကြည့်ရအောင်ဟုတ်ပြီလားမြည်သည့်စိတ်ဝิญဉာဏ်ကိုမဆိုခန္ဓာဖွဲ့မယ်ဆိုရင်ဝิญဉာဏ်နဲ့ခန္ဓာဟုတ်ပြီလားမြည်သည့်စိတ်ဝิญဉာဏ်ကိုမဆိုခန္ဓာဖွဲ့မယ်ဆိုရင်ဘာခန္ဓာဒါဆိုရင်ဟောဒီပဋိသန္ဓေဝิญဉ်လေးကိုခန္ဓာဖွဲ့လိုက်တော့ဘာခန္ဓာဝิญဉ်နဲ့ခန္ဓာအဲ့ဒီပဋိသန္ဓေဝิญဉ်ကြောင့်ဘသူရမှာပါလေရုပ်ဘယ်နှပါးနံဘယ်နှပါးရမှာပါလေသူတို့ကဘသူတွေလဲဆိုရင်ရုပ်ဝေဒနာတင်ညာသင်္ခါရဝิญဉ်ဟုတ်ပြီနော်အဲ့ဒီရုပ်ဝိညာဉ်တင်ညာသင်္ခါရဝิญဉ်ဆိုတဲ့ရုပ်တစ်ပါးနံ၄ပါးဒီတခြားလားခန္ဓာ၅ပါးပဲလားခန္ဓာ၅ပါးဒါဆိုရင်ခန္ဓာနာမည်လေးတွေအစံပေးကြည့်ရအောင်ရုပ်ကလေးကိုခန္ဓာဖွဲ့လိုက်ရင်ဘာခန္ဓာရူပခန္ဓာခံစားရတဲ့သဘောရှိတဲ့ဝိညာဉ်လေးကိုခန္ဓာဖွဲ့မယ်ဆိုရင်မှတ်သားရတဲ့သဘောရှိတဲ့တင်ညာလေးကိုခန္ဓာဖွဲ့မယ်ဆိုရင်စိတ်စော်ပြုပြင်တဲ့သဘောရှိတဲ့သင်္ခါရလေးကိုခန္ဓာဖွဲ့မယ်ဆိုရင်တိတတ်တဲ့သဘောရှိတဲ့ဝิญဉဉ်လေးကိုခန္ဓာဖွဲ့မယ်ဆိုရင်ဒါဆိုရင်နာယုတ်မှာခန္ဓာ၅ပါးမစုံဘူးလားစုံသွားသလားခန္ဓာ၅ပါးကဘသူတွေတဲ့တော့ရူပခန္ဓာဝေဒနာခန္ဓာတင်ညေခန္ဓာသင်္ခါရခန္ဓာဝิญညာနဲ့ခန္ဓာနာယုတ်မှာမစုံဘူးလားစုံသလားအဲ့ဒီနာယုတ်မှာဘသူရှိတလာယနာရှိတလာယနာဗမာရှိပါလေနာယုတ်မှာဘသူတွေရှိပါလေတလာယနာဆိုရာသည်စာအာယနာစာအာယနာဆိုရာသည်ဟုတ်ပြီတန်တရားချက်တတ်တဲ့106ပါးတရေကိုတွေကဘသူတွေလဲဆိုရင်မျက်စိနားနှာခေါင်းလျှာ
ကိုစိတ်ဟုတ်ပြီနော်ဒီမျက်စိနားနှာခေါင်လေယာကိုစိတ်ဆိုတဲ့တန်တရားရှိတတ်တဲ့တရား6ပါးသည်ခန္ဓာ5ပါးဆိုတဲ့နာယုတ်ထဲမှာအကျုံးဝင်မဝင်ခန္ဓာလေးတွေဖွဲ့ကြည့်ရအောင်ဟုတ်ပြီနော်အရင်ဆုံးရုပ်တရားလေးတွေမဖွဲ့ရလားဖွဲ့ရမလားကဲခွဲကြည့်ရအောင်မျက်စိသည်ရုပ်တရားလားနာမ်တရားလားနာသည်နှာခေါင်းသည်ရုပ်တရားပါဗျာ။ရှာသည်ရုပ်တရားပါဗျာ။ကိုယ်သည်ရုပ်တရားပါဗျာ။ခန္ဓာဖွဲ့လိုက်တော့ဘာခန္ဓာ၊ရူပဲခန္ဓာ။ဟောစိတ်ကလေးကိုခန္ဓာဖွဲ့လိုက်တော့ဝိညာဉ်နဲ့ခန္ဓာ။ညီသည်စိတ်ဝိညာဉ်ကိုမဆိုခန္ဓာဖွဲ့မဲ့ဆိုရင်ဝိညာဉ်နဲ့ခန္ဓာ။ဒါဆိုရင်ဒီတလာယနာ6ပါးသည်နာယုတ်ဆိုတဲ့ခန္ဓာ5ပါးထဲမှာအကျုံးဝင်မူလားအကျုံးဝင်သွားလား။ဟုတ်ပြီပြုပြင်ဆိုတဲ့စကားလုံးလေးပါလာရင်တခြားလားသင်္ခါရတရားပဲလား။ပြုပြင်ဆိုတဲ့စကလုံးလေးပါလာရင်ဘာတရားဘာကြောင့်သင်္ခါရခေါ်ပြုပြင်ဟုတ်ပြီဒါဆိုရင်ဟောဒီဖတ်တာဒီလေအကြောင်းတရားနှစ်ပါးကိုပြုပြင်ဆက်သွယ်ပေးတတ်တဲ့တတိရှိလားမရှိလားဒါဆိုရင်ဟောဒီဖတ်တာဆိုတဲ့သင်္ခါရတရားလေးကိုခန္ဓာဖွဲ့လိုက်တော့ဘာခန္ဓာသင်္ခါရရဲ့ခန္ဓာဝိခန်းစားတတ်တဲ့သဘောရှိတဲ့ဝိညာဉ်လေးကိုခန္ဓာဖွဲ့လိုက်တော့ဘာခန္ဓာဟောကြည်စံပရိစ္ဆေသမုပ္ပါဒေသနာတော်လိုရပေါ်လာတဲ့ဝိညာဉ်နံယုတ်တလာယနာဖတ်တဝိနာသည်ခန္ဓာ၅ပါးထဲမှာအကျုံးမဝင်သွားဘူးလားဒါဆိုရင်ခန္ဓာလေးဖွဲ့ကြည့်ရအောင်ဟုတ်ပြီလားဘာဖွဲ့မှာပါလဲခန္ဓာဆိုတာတခြားလားအပေါင်းအစုပဲလားအပေါင်းအစုကိုဘာခေါ်ခန္ဓာဆိုတာသည်အပေါင်းအစုကိုဘာဒီပေါင်းစုထားတယ်လဲဆိုရင်ရုပ်တွေနာမ်တွေပေါင်းစုထားတယ်ဘာတွေပေါင်းစုထားပါလဲရုပ်ဘယ်နှပါးနာမ်ဘယ်နှပါးပေါင်းစုထားပါလဲသူတို့ကဘယ်သူတွေလဲဆိုရင်ရုပ်ဝေဒနာတင်ညာသင်္ခါရဝိညာဉ်ဘာကြောင့်ရုပ်ခေါ်ပါလဲဖောက်ပြန်တတ်တဲ့သဘောရှိလို့ဘာခေါ်ဘာကြောင့်ဝေဒနာခေါ်ပါလဲဘာကြောင့်တင်ညာခေါ်ပါလဲဘာကြောင့်သင်္ခါရခေါ်ပါလဲဘာကြောင့်ဝิญญဉ်ခေါ်ပါလဲဟုတ်ပြီဒါဆိုရင်ဝေဒနာတင်ညာသင်္ခါရဝิญญဉ်ဒီလေးပါအပေါင်းသည်ရုပ်တရားလားနာမ်တရားလားဒါဆိုရင်ခန္ဓာ၅ပါးထဲမှာရုပ်ဘယ်နှပါးနံဘယ်နှပါးပေါင်းစုထားပါလေဒါဆိုဒီ၅ပါးအပေါင်းစုတွေတခြားလားခန္ဓာပဲလားခန္ဓာဆိုတာဒီအပေါင်းအစုအပေါင်းစုကိုဘာခေါ်ခန္ဓာဆိုတာဒီအပေါင်းအစုကိုဖြည့်ကြနော်ဖြည့်ကြနော်သူများမေးလိုက်မယ်မင်းတို့တရားစကားဝင်နေဟုတ်ကဲ့လားပရိစ္ဆေသမုပ္ပါဒ်သင်္นานတရားလည်းကြည်အောင်ပြနိုင်တဲ့ဆရာကောင်းလည်းပါတယ်မင်းတို့ပဲပရိစ္ဆေသမုပ္ပါဒ်ကြည်သလားမကြည်လားငါမေးကြည့်မယ်သူများမမေးဘူးလားမေးမှာလားဓမ္မမိတ်ဆွေတွေဆိုတာမေးမှာပဲလေသူတို့ကောင်းတို့ရဲ့တရားအတိတ်နဲ့ကိုသူတို့ကောင်းတို့တွေသူတို့မထောက်လန်းဘူးလားထောက်လန်းမှာလားသူတို့ကောင်းတို့ရဲ့အသိဉာဏ်ကိုအလေးပေါ့ကိုလည်းသူတို့မချိန်ဆောက်လားချိန်ဆမှာလားချိန်ဆမှာနော်အဲ့ကြသူများကမေးပြီးခန္ဓာဆိုတာဘာကိုခန္ဓာခေါ်တယ်လဲလို့မေးလိုက်ရင်သူတို့ကောင်းတို့ဘယ်လိုဖြေမလဲအဲ့လိုကြောညံ့ညံ့ကြီးမဖြစ်နဲ့ဟုတ်ပြီလားဘလို့ဖြစ်မှာပါလေအပေါင်းစုကိုခန္ဓာလို့ခေါ်မယ်ဘလို့ခေါ်တဲ့တော့ခန္ဓာဆိုတာဒီအပေါင်းစုကိုခန္ဓာလို့ခေါ်တယ်ဘာတွေပေါင်းစုထားတယ်လဲလို့ဆက်မိမယ်ဆိုရင်ရုပ်တွေနာမ်တွေပေါင်းစုထားတယ်ရုပ်ဘယ်နှပါးနာမ်ဘယ်နှပါးပေါင်းစုထားတယ်လဲလို့မေးမယ်ဆိုရင်သူတို့ကဘယ်သူတွေလဲလို့မေးမယ်ဆိုရင်ယုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်ဟုတ်ပြီနော်ဒီတိုင်းမဖြေတတ်ရောက်လားဖြေတတ်မှာလားသူတို့ကောင်းတို့သူများကိုဖြေတဲ့အချိန်မှာသာသနာပြုသူတို့မိမိခန္ဓာထဲမှာလည်းဒီအတ္တတရားလေးတွေခန္ဓာအရှိနဲ့တော့တထထဲကြမကြဆိုတာကိုလည်းမသုံးသတ်ရောက်လားသုံးသတ်ရမှာလားသုံးသတ်တဲ့အချိန်ကျတော့သူတို့ကောင်းတို့မှတခြားရမှာလားနာမရူပပရိစ္ဆေဒဉာဏ်ရမှာလားဟုတ်ပြီနာမရူပပရိစ္ဆေဒဉာဏ်ဆိုတာဒီဘယ်တရားဘယ်တရားတွေကိုပိုင်းခြားပြီးတည်ပါလေအဲ့လိုမရောက်လားရမှာလားရမယ်နော်ကဲကောင်းပြီအဲ့ကျတော့ခန္ဓာဖွဲ့လိုက်ရအောင်ဘာကိုခန္ဓာခေါ်ပါလေဟုတ်ပြီဒါဆိုရင်ထပ်မိမယ်ဘာကိုခန္ဓာခေါ်ပါလေ
ဘာကြောင့်ယုတ်ခေါ်တယ်လဲဆိုရင်ဖောက်ပြန်တတ်တဲ့သဘောရှိလို့ဖောက်ပြန်တတ်တဲ့သဘောရှိတာကဘယ်သူပါလဲအပေါင်းအစုကခန္ဓာဒါဖြင့်ဖောက်ပြန်တတ်တဲ့သဘောတွေပေါင်းစုနေတာသည်ရူပခန္ဓာဖောက်ပြန်တတ်တဲ့သဘောတွေပေါင်းစုနေတာသည်ဘာခန္ဓာဘာကြောင့်ရူပခန္ဓာခေါ်ပါလဲဟုတ်ပြီဒါဆိုရေသူတော်ကောင်းတို့တွေခန္ဓာပါလာရင်ပေါင်းစုတာတွေမထက်ရအောင်လားထက်ရမှာလားပြန်ဖြေကြည့်ရအောင်ဘာကြောင့်ယူပဲခန္ဓာခေါ်ပါလေဟုတ်ပြီနောက်တစ်ခါမေးမယ်ဘာကြောင့်ဝေဒနာခေါ်ပါလေမားတယ်အကုန်မားတယ်ခန္ဓာဖွဲ့ပြီလားမဖွဲ့သေးဘူးလေဖောက်ပြန်တတ်တဲ့သဘောရှိတာကဝေဒနာအပေါင်းအစုကခန္ဓာအဲ့ကြောင့်မှပေါင်းစုတာထည့်ရမှာလေအခုခန္ဓာဘယ်နှပါပဲဖွဲ့သေးတာတော့ဘယ်ခန္ဓာပဲဖွဲ့သေးတာတော့ရူပခန္ဓာပဲဝေဒနာခန္ဓာဖွဲ့ပြီလားမဖွဲ့သေးတော့ဘာလို့အပေါင်းစုထည့်တာတော့ညံထန်ကြိုက်ကြပါလိမ့်စီနော်ဒါဆိုပြန်မင်းမယ်ဘာကြောင့်ဝေဒနာခေါ်ဖောက်ပြန်တတ်တဲ့သဘောရှိလို့ဟုတ်ပြီလားဖောက်ပြန်တတ်တဲ့သဘောရှိတာကဘယ်သူလဲတော့အာခံစားတတ်တဲ့သဘောရှိတာကဘယ်သူလဲတော့ငါတော့သွားပြီဟုတ်လားဘာပြောလဲဓာတ်လိုက်သွားပြီနော်ဟုတ်ပြီလားခံစားတတ်တဲ့သဘောရှိတာကဘယ်သူပါလဲအပေါင်းအစုကခန္ဓာပါဗျာ။ဒါဖြင့်ခံစားတတ်တဲ့သဘောတွေပေါင်းစုနေတာသည်ဘာခန္ဓာ။အဲ့လိုထန်ကြိုက်မကြရအောင်လားကြရမှာလား။ပြန်ပြောခန္ဓာဘယ်နှပါးဖွဲ့ပြီးသွားပြီတော့။ဖွဲ့ပြီးသွားတဲ့ခန္ဓာနှစ်ပါးကဘာခန္ဓာနဲ့ဘာခန္ဓာ။ဟုတ်ပြီဒါဆိုရင်ဘာကြောင့်ယူပဲခန္ဓာခေါ်ပါလေ။ဘာကြောင့်ဝေဒနာခန္ဓာခေါ်ပါလေ။ကဲနောက်တစ်ခန္ဓာဖွင့်ပါနော်။ဘာကြောင့်တင်ညာခေါ်ပါလေ။ဟုတ်ပြီမှတ်သားတတ်တဲ့သဘောရှိတာကတင်ညာအပေါင်းအစုကခန္ဓာ။ဒါဖြင့်မှတ်သားတတ်တဲ့သဘောတွေပေါင်းစုနေတာသည်ဘာခန္ဓာ။တင်ညက်ခန္ဓာမှတ်သားတတ်တဲ့သဘောတွေပေါင်းစုနေတာသည်ဘာခန္ဓာ။ဘာကြောင့်တင်ညက်ခန္ဓာခေါ်ပါလေ။ဟောဒါဆိုခန္ဓာဘယ်နှပါးဖွင့်ပြီးသွားပြီတော့။ဖွဲ့ပြီးသွားတဲ့ခန္ဓာ၃ပါးကဘယ်သူတွေလဲဆိုရင်ရူပခန္ဓာဝေဒနာခန္ဓာသင်ညေခန္ဓာဘာကြောင့်ရူပခန္ဓာခေါ်ပါလေဘာကြောင့်ဝေဒနာခန္ဓာခေါ်ပါလေဘာကြောင့်သင်ညေခန္ဓာခေါ်ပါလေဟုတ်ပြီကဲနောက်တစ်ခါကျတော့ဘာကြောင့်သင်္ခါရခေါ်တယ်လဲဆိုရင်စေသောပြုပြင်တတ်တဲ့သဘောရှိလို့ဒါဖြင့်စေသောပြုပြင်တတ်တဲ့သဘောရှိတာကသင်္ခါရအပေါင်းအစုကခန္ဓာဒါဖြင့်စေသောပြုပြင်တတ်တဲ့သဘောတွေပေါင်းစုနေတာသည်ဘာခန္ဓာသင်္ခါရရဲ့ခန္ဓာစေသောပြုပြင်တတ်တဲ့သဘောတွေပေါင်းစုနေတာသည်ဘာခန္ဓာဘာကြောင့်သင်္ခါရရဲ့ခန္ဓာခေါ်ပါလေဟုတ်ဒါဆိုခန္ဓာဘယ်နှပါးဖွဲ့ပြီးသွားပြီတဲ့တော့ဖွဲ့ပြီးသွားတဲ့ခန္ဓာ၄ပါးကဘယ်သူတွေလဲဆိုရင်ရူပခန္ဓာဝေဒနာခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာဘာကြောင့်ရူပခန္ဓာခေါ်ပါလေဘာကြောင့်ဝေဒနာခန္ဓာခေါ်ပါလေဘာကြောင့်သင်ညေခန္ဓာခေါ်ပါလေဘာကြောင့်သင်္ခါရခန္ဓာခေါ်ပါလေကဲနောက်တစ်ခန္ဓာဖွဲ့ကြည့်ရအောင်ဘာကြောင့်ဝိညာဉ်ခေါ်တယ်လဲဆိုရင်တိတတ်တဲ့သဘောရှိလို့ဒါဖြင့်တိတတ်တဲ့သဘောရှိတာကဝိညာဉ်အပေါင်းအစုကခန္ဓာဒါဖြင့်တိတတ်တဲ့သဘောတွေပေါင်းစုနေတာသည်ဘာခန္ဓာတိတတ်တဲ့သဘောတွေပေါင်းစုနေတာသည်ဘာခန္ဓာဘာကြောင့်ဝိညာဉ်နဲ့ခန္ဓာခေါ်ပါလေဟုတ်ပြီဒါဆိုခန္ဓာဘယ်နှပါးဖွဲ့ပြီးသွားပြီလေတော့ဖွဲ့ပြီးသွားတဲ့ခန္ဓာ၅ပါးကဘယ်သူတွေလဲဆိုရင်ရူပခန္ဓာဝေဒနာခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဒါဆိုရင်ဖြည့်ကြည့်ရအောင်ဘာကြောင့်ရူပခန္ဓာခေါ်ပါလေဟုတ်ပြီဘာကြောင့်ဝေဒနာခန္ဓာခေါ်ပါလေ
ပါကြောင့်တင်ရဲ့ခန္ဓာခေါ်ပါလေ။ပါကြောင့်တင်ခါတဲ့ခန္ဓာခေါ်ပါလေ။ပါကြောင့်ဝิญညာနဲ့ခန္ဓာခေါ်ပါလေ။ပါကြောင့်မို့လင်္ကာဆောင်ဘုံလေးအလုံးအချင်းပြေအောင်ဆိုကြည့်ရအောင်။ဖောက်ပြန်ခံစားမတ္တာပြုပြင်းတိဝิญညာငါဤခန္ဓာမဟောဒီခန္ဓာ၅ပါးဒီတခြားလားတက်ကာယတရားပဲလားဘာကြောင့်တက်ကာယခေါ်တယ်လဲဆိုရင်ထင်ရှားရှိလို့ဘာကြောင့်တက်ကာယခေါ်ထင်ရှားရှိလို့ပါဗျာတက်ကာယတရားဆိုတခြားလားခန္ဓာ၅ပါးပဲလားအဲ့ဒီခန္ဓာ၅ပါးကိုဘာတရားလို့ခေါ်ပါလဲဘာကြောင့်တက်ကာယခေါ်တယ်လဲဆိုရင်ထင်ရှားရှိလို့ထင်ရှားရှိတယ်ထင်ရှားရှိတယ်ဆိုတာဒီအထက်ကိုအဖြစ်ထင်ရှားရှိတာဟုတ်ရဲ့လားဟုတ်ပါဘူးဗျာသဘောအဖြစ်ထင်ရှားရှိတာဟုတ်တယ်နော်ဘလို့ထင်ရှားရှိလဲနေတ္တတတ္တဝါအဖြစ်ထင်ရှားရှိတာမဟုတ်ပါဘူးတဲ့ဟုတ်ကဲ့လားဘလို့ထင်ရှားရှိတာလဲတော့သဘောအဖြစ်မဲ့ထင်ရှားရှိတာဘလို့ထင်ရှားမရှိတာလဲတော့တတ္တဝါအဖြစ်ထင်ရှားရှိတာမဟုတ်ဘူးဟုတ်တယ်နော်နေတ္တနောက်တစ်ခါနေဇီဝါတဲ့အသက်ဇီဝါအဖြစ်လဲထင်ရှားရှိတာမဟုတ်ပါဘူးတဲ့တဘာဝသဘောတရားလေးတွေပဲထင်ရှားရှိတာဘာတရားပဲထင်ရှားရှိရတော့ဟုတ်လားမဟုတ်လားဟုတ်ပါဘူးကဲသူတော်ကောင်းတို့ဘာကြောင့်ယူပဲခန္ဓာခေါ်တဲ့တော့မဖောက်ပြန်ဘူးလားဖောက်ပြန်သလားသူတော်ကောင်းတို့တွေတရားဆနာတော့ကမကျင်သေးဘူးမနာသေးဘူးမထုံသေးဘူးအခုမနာဘူးလားနာလားမကျင်ဘူးလားကျင်သလားအတခြားလားဖောက်ပြန်တာပဲလားကဲဥစဉ်ကိုပြရတယ်ပါပါပြလို့ရသလားမရောက်လားမရတာဒီအထဲကိုအပြည့်ထင်ရှားရှိလို့လားသဘောအပြည့်ထင်ရှားရှိလို့လားကဲအလုံးအမှန်တိုင်းဖြစ်အခုလို့ခန္ဓာအကြောင်းတွေကိုသူတော်ကောင်းတို့တွေသိပြီဒီအတိတရားတိုင်းဒီချိန်မှာအကုန်လုံးသိငရဲမရောက်ကောင်းဘူးအလုံးစိတ်ချမ်းသာသလားစိတ်မချမ်းသာဘူးလားအဲ့ဒီချမ်းသာတဲ့သဘောလေးကိုမခံစားဘူးလားခံစားသလားခံစားတာကဘာခန္ဓာဝေဒနဲ့ခန္ဓာအလုံးခံစားတယ်နော်ချမ်းသာတဲ့သဘောလေးငိုက်တဲ့သူတွေလည်းမချမ်းသာဘူးလားငိုက်တယ်သူတို့မငိုက်ဘူးလားငိုက်လားမချမ်းသာဘူးလားချမ်းသာလားမခံစားဘူးလားခံစားလားအဲ့ခံစားတဲ့သဘောလေးဦးစင်းကိုပြလို့ရလားမရလားကဲဦးစင်းခန္ဓာဘယ်နှပါအကြောင်းပြောသွားပြီတဲ့တော့မမှတ်ဘူးလားမှတ်သလားသဘောကိုမှတ်လိုက်ပြီသဘောခန္ဓာတွေကိုသူတို့ကောင်းလို့မှတ်လိုက်ပြီမမှတ်ဘူးလားမှတ်သလားအဲ့ဒီမှတ်တာဒီတခြားလားတင်ညက်ခန္ဓာပဲလားအလုံးမှတ်တယ်နော်အဲ့ဒီခန္ဓာ၅ပါးကိုဖြစ်စေတဲ့အကြောင်းတရားကဘယ်သူနဲ့ဘယ်သူနဲ့တော့အဝိဇ္ဇာနဲ့သင်္ခါရအခုလို့ဖြစ်နိုင်တာဒီမှတ်ထားလို့လားမမှတ်လို့လားမှတ်ပါဘူးအဲ့ဒီမှတ်သားတဲ့သဘောတွေပေါင်းစုတာပါခန္ဓာသင်ညေခန္ဓာမမှတ်ဘူးလားမှတ်ပါဘူးပြလို့မရတာဒီအထယ်ကိုအပြည့်ထင်ရှားရှိလို့လားသဘောအပြည့်ထင်ရှားရှိလို့လားမှတ်ပါဘူးကဲနောက်တစ်ခါကျတော့သူတို့ကောင်းတို့အခုလို့တရားနာကျင်တဲ့စေနာတရားလေးတွေမပြုတ်ပြင်မဲနဲ့အခုလိုတရားစကားကိုဝင်ကြပါမလားဒါဆိုစေနာတရားလေးတွေမကောင်းဘူးလားကောင်းသလားအဲ့ဒီစေနာတရားတွေကောင်းရင်တော့ဥစဉ်မေးသမျှကိုမဖြေဘူးလားဖြေသလားအဲ့လိုစိတ်စော်ပြုပြင်တဲ့သဘောတွေရောသူတော်ကောင်းတို့တွေစေနာတရားလေးတွေမရှိဘူးလားအဲ့ဒါဘာခန္ဓာသင်္ခါရခန္ဓာကိုစီရှိတယ်နော်ကဲဥစဉ်ကိုပြပါပြလို့မရတာဒီအဲ့ဒီသင်္ခါရခန္ဓာဒီလေအထေကိုအဖြစ်ထင်ရှားရှိလို့လားသဘောအဖြစ်ထင်ရှားရှိလို့လားကဲပြောသမျှကိုသူတော်ကောင်းလို့မသိဘူးလားသိသလားအဲ့သိတတ်တဲ့သဘောတွေပေါင်းစုနေတာဘာခန္ဓာဝိညာဉ်နဲ့ခန္ဓာမရှိဘူးလားကဲပြလို့မရတာဒီအထေကိုအဖြစ်ထင်ရှားရှိလို့လားသဘောအဖြစ်ထင်ရှားရှိလို့လားတပည့်ထင်ရှားရှိတယ်ထင်ရှားရှိတယ်ဆိုတာဒီအထေကိုအဖြစ်ထင်ရှားရှိသလားသဘောအဖြစ်ထင်ရှားရှိသလားသဘောအဖြစ်ထင်ရှားရှိပါဘူး။ဒါဖြင့်သဘောအဖြစ်ထင်ရှားရှိတဲ့ဟောဒီခန္ဓာ၅ပါးကိုသူတော်ကောင်းတို့တွေအမေမွေးပြလိုက်တဲ့ကံမျက်လုံးနဲ့မြင်ရမှာလား။ဖျားပြတဲ့ဉာဏ်မျက်လုံးနဲ့မှမြင်ရမှာလား။ဒါဆိုရင်ခန္ဓာကိုမမြင်အောင်ဒိဋ္ဌိမဖုံးလားဖုံးတာလား။ကဲသူတော်ကောင်းတို့တွေကပြောလိုက်ပြီးခန္ဓာ၅ပါးကြီးကတက်ကာယ။ဘာကြောင့်တက်ကာယခေါ်ထင်ရှားရှိလို့ဘလို့ထင်ရှားရှိတာတဲ့တော့သဘောအားဖြင့်ထင်ရှားရှိတယ်အဲ့ဒါတော့ဒီသဘောခန္ဓာကိုမြင်ဖို့အတွက်သူတို့ကောင်းတို့တွေမဲ့ခင်မျက်လုံးလေးတွေမရဘူးလားရပြီလား
ဖောက်ပြန်နေဖောက်ပြန်နေဆိုတာကလည်းเนาะသူတော်ကောင်းတို့တွေရှေ့ရုံနဲ့မတူတယ်နောက်ဦးတွေအစာမထုတ်လားစားထုတ်လားဒါဆိုရင်အဲ့ဒီဖောက်ပြန်တဲ့သဘောခံစားတဲ့သဘောမှတ်သားတဲ့သဘောပြုတ်ပြင်တတ်တဲ့သဘောတီးတဲ့သဘောဆိုတဲ့ဟောဒီခန္ဓာသဘောခန္ဓာကိုမြင်မှခန္ဓာမြင်တာဟုတ်လားဒီ35ပိဿ40ရှိတဲ့ခန္ဓာမှာဆိုတဲ့ပညာခန္ဓာမှာလမ်းဆုံးရမှာဟုတ်ရဲ့လားဘယ်ခန္ဓာမြင်အောင်ကြည့်ရမှာပါလဲတဘောခန္ဓာကိုမြင်အောင်ကြည့်ရမယ်ဘယ်ခန္ဓာကိုမြင်အောင်ကြည့်ရမှာလဲတော့တဘောခန္ဓာကိုမြင်ပြီဆိုရင်သူတော်ကောင်းတို့ရေအဲ့ဒီတဘောခန္ဓာကြီးတခြားလားတက်ကာယတရားပဲလားအဲ့ဒီတဘောခန္ဓာကိုမြင်လိုက်ပြီဆိုရင်အဲ့ဒီတက်ကာယပေါ်မှာဖုံးထားတဲ့ပုဂ္ဂိုလ်တ attva ငါသူတပါယောက်ျားမိန်းမဆိုတဲ့ဒိဋ္ဌိမပြုတ်ရဘူးလားပြုတ်ရမှာလားဘယ်ဘောကပြုတ်တဲ့ဒိဋ္ဌိလဲဆိုရင်တက္ကရာဘောကပြုတ်တဲ့ဒိဋ္ဌိဘယ်ဘောကပြုတ်တဲ့ဒိဋ္ဌိတက္ကရာဘောကပြုတ်တဲ့ဒိဋ္ဌိအတောက်ကိုလူရင်းတူရှင်းခေါ်လိုက်တော့တက္ကရာဒိဋ္ဌိမပြုတ်ဘူးလားပြုတ်သလားပြုတ်ပါဘူးအလိုလိုပြုတ်သလားသဘောခန္ဓာကိုမြင်လို့လားမမြင်လို့လားဒါဆိုရင်သဘောခန္ဓာကိုကြည့်တတ်တဲ့ဉာဏ်မျက်လုံးတွေရကြပြီလားမရပါဘူးဟောဒီဉာဏ်ဒီတခြားလားနာမရူပပရိစ္ဆေဒဉာဏ်မဲလားနာမရူပပရိစ္ဆေဒဉာဏ်ရတော့ဗာဒိဋ္ဌိပြုတ်တက္ကာယဒိဋ္ဌိပြုတ်သဘောပေါက်ကြလားဒါဆိုရင်ပြန်မေးမယ်ဘာကိုခန္ဓာခေါ်ပါလေအလုံးဖြည့်အလုံးဖြည့်တို့တခါကြီးဒီလေကာလာအိုကေသွားတဲ့အချိန်ဘလုံးပွဲမှာအားပေးတဲ့အချိန်တိုင်းဖြည့်ကြခင်ဗျားတို့အမျက်တော်ကိုယုံရောက်မှနော်မွေးခြင်းအောင်မဆောင်နဲ့ဟုတ်ပြီလားခင်ဗျားတို့ကြုတ်လေအားနာကြအောင်လေကြုတ်ကတယောက်တည်းလိတ်အော်နေရတာခင်ဗျားတို့ကယဟန္တာကြီးတွေကြာနာမဖြည့်ခြင်းဖြည့်ခြင်းနဲ့ကြတော့သေးတောင်သေးချင်းလာပြီဟုတ်ပြီလားအလုံးဖြည့်မလားမဖြည့်ဘူးလားမဖြည့်ရင်ဦးစင်းတော့ဆရာတော်နဲ့ရှောက်လိုက်တော့မယ်ဒီတကာမတွေဒီတကာကြီးတွေဦးစင်းဒီရော့ရဲ့နော်ရှေ့ကဘလောက်ကြီးလမ်းဆောင်လမ်းဆောင်နောက်ကမလိုက်ဘူးဖရာပြီးတော့မဟောတော့ပါဘူးဖရာတောင်းမှန်ပြီးတော့ပြန်သွားမယ်သဘောတူကြလားသဘောမတူဆိုခင်ဗျားတို့ဦးစင်းပြောတဲ့ဟာလေးကိုလိုက်နာကြမလားမနေ့ကစကားလေးတိုင်းပြောမယ်အခုညီလေးပေးကြပေးနိုင်မလားပြင်းနိုင်တဲ့အတန်းလဲအားရလိုက်တာအချိန်ကပြည့်နေပြီဗျာခင်ဗျာဒါဆိုပြန်ဖြည့်ဘာကိုခန္ဓာခေါ်ပေါင်းစုထားပါလေခင်ဗျာဘာတွေပေါင်းစုထားပါလေရုပ်တွေနာမ်တွေပေါင်းစုထားတယ်ရုပ်ဘယ်နှပါးနာမ်ဘယ်နှပါးပေါင်းစုထားပါလေအဲ့ဒီရုပ်တစ်ပါးနာမ်လေးပါးပေါင်းစုထားတာကိုဘာခေါ်ခန္ဓာလို့ခေါ်တယ်အဲ့ဒီခန္ဓာကဘယ်နှပါးရှိပါလေခန္ဓာ၅ပါးကဘယ်သူတွေလဲဆိုရင်ရူပေခန္ဓာဝေဒနေခန္ဓာသိညေခန္ဓာသင်္ခါရေခန္ဓာဝိညာဉ်ေခန္ဓာဒါဆိုဖြည့်ကြည့်ရအောင်ဘာကြောင့်ရူပေခန္ဓာခေါ်ပါလေဘာကြောင့်ဝေဒနေခန္ဓာခေါ်ပါလေဘာကြောင့်သိညေခန္ဓာခေါ်ပါလေဘာကြောင့်သင်္ခါရခန္ဓာခေါ်ပါလေဘာကြောင့်ဝိညာဉ်နဲ့ခန္ဓာခေါ်ပါလေဒါဆိုရင်လင်္ကာဆောင်မုံလေးတစ်ခေါက်လောက်ဆိုကြည့်ရအောင်ဖောက်ပြန်ခံစားမတ်သားပြုပြင်တိဝိညာဉ်ငါရင်ခန္ဓာမှအဲ့ဒီခန္ဓာ၅ပါးဒီတခြားလားတက္ကာယတရားပဲလားဘာကြောင့်တက္ကာယခေါ်ဘလို့ထင်ရှားရှိသလဲဆိုရင်သဘောအဖြစ်ထင်ရှားရှိတယ်။ဒါဖြင့်အဲ့ဒီသဘောခန္ဓာကိုသူတော်ကောင်းတို့ကြီးအမေမွေးပြလိုက်တဲ့ကံမျက်လုံးနဲ့မြင်ရမှာလား။ဖျားပေးတဲ့ဉာဏ်မျက်လုံးနဲ့မှမြင်ရမှာလား။ဒါဆိုဖျားပေးတဲ့ဉာဏ်မျက်လုံးနဲ့ဒီသဘောခန္ဓာကိုမြင်လိုက်မယ်ဆိုရင်ခန္ဓာဖြစ်ကြောင်းကိုလည်းပိုင်းခြားပြီးမသိဘူးလား။မသိပါဘူး။ခန္ဓာဖြစ်ကြောင်းကိုပိုင်းခြားပြီးသိတဲ့ဉာဏ်ကဘာဉာဏ်။ပစ္စယပရိဂဟဉာဏ်အဲ့ဒီအကြောင်းတရားကဖြစ်စေတဲ့ခန္ဓာ၅ပါးယုတ်နံတရားကိုလည်းခွဲခွဲခြားခြားမသိဘူးလားသိသွားပြီလားသိသွားပါဘူးသိသွားတဲ့အခါကျတော့သူတို့ကောင်းတို့တက္ကာယပုံမှာအမားသိတဲ့တက္ကာယဒိဋ္ဌိကြီးကသိမှုနဲ့ပြုတ်ပြီးသားမဖြစ်ဘူးလားဖြစ်သွားပြီလားဒါဖြင့်ဒီတက္ကာယဒိဋ္ဌိကိုပြုတ်စေတိုင်းတဲ့ဒီဉာဏ်လေးကိုမမေ့မလျော့မပေါ့မစားတော့တတိတရားလက်ကင်ထားပြီးတကားလားမမေ့မလျော့မလျော့မလျော့တော့လုံလဝိရိယတို့ဖြင့်အာယုန်တစ်ပါးစိတ်မသွားပဲခန္ဓာအရှိနဲ့ဉာဏ်အတိကြိုက်အောင်ကြည်ကြံကြိုးကုပ်ပွားများအထောက်နိုင်ကြပါစီလို့တိုက်တွန်းရင်းအချိန်နည်းနည်းလွန်သွားပြီတော်ကြအောင်စို့